တတိတိကပြောပါလိမ့်ခင်ဗျာတရားမဝင်စိတ်ကြွစေရဝယ်ဖောက်ကားမှုကဘာမှအများဆုံးဒေသတွေကတစ်ခုအဖြစ်ထိုင်းပြည်မှာနေဆက်မှာမှောက်ကူလုပ်ငန်းတွေကြီးထွားလာနေတယ်လို့အနာပိုင်းတွေကပြောပါတယ်ကုလသမဂ္ဂမူရစီဝါနဲ့ရာဇဝတ်မှုတိုက်ဖျက်ရေးယုံ UNODC ရဲ့နောက်ဆုံးထုတ်ပြန်လိုက်တဲ့အစင်ကစားမှာဆိုရင်လေအရှိနဲ့အရှိထောင်အာရှဒေသမှာမူရစီဝါရောင်းဝယ်ဖောက်ကားမှုတွေကြီးထွားလာနေတာကိုသတိပေးထားပါတယ်ဒီကြောင့် view သတင်းတော် Steve Sanford ထိုင်းပြည်မှာနေဆက်ကနေသတင်းပေးပို့ထားတာကိုတော့ကိုအောင်လွေဦးကပြောပြပေးပါမယ်ရှင်အကွန်စည်းကြမှုနဲ့ကုန်သွယ်ရေးကန့်သတ်ချက်တွေရှော့ချတာလို့ဒေသရင်းနိုင်ငံတွေကြားကုန်သွယ်မှုတွေတိုးမြင့်လာနေတဲ့တစ်ချိန်တည်းမှာပဲတရားမဝင်မူရစီဝါမှောင်ခိုမှုလုပ်ငန်းဟာလည်းထိုင်းမြန်မာနယ်စပ်မှာကြီးထွားလာနေပါတယ်။ထိုင်းနိုင်ငံတစ်ခုတည်းမှာတင် Method Amphetamine စိတ်ကြွစီဖမ်းမိတဲ့ပမာဏဟာ2008ခုနှစ်ကစလို့လေးစားတိုးလာတယ်လို့ UNODC ရဲ့ဒီသတင်းပတ်တဲ့ထုတ်ပြန်လိုက်တဲ့အစိုးရကစာတစ်ကဖော်ပြထားပါတယ်။ထိုင်းနိုင်ငံကမူရေးဆေးဝါးထိန်းချုပ်ရေးအမှန်ငါးဒေတာဘုတ်အဖွဲ့ရဲ့ညွှန်ကြားရေးမှူးစူချစ်ကိုချာရင်ကတော့အခြေအနေတွေဟာစိုးရိမ်စရာကောင်းတယ်လို့ဆိုပါတယ်။ประเทศไทยเราก็กังวลเรื่องนี้พอสมควรว่าพอหลังจากที่เราจีมาซงสิงคโปร์ก็တော့အရင်ဆုံးငင်းညာရေးနဲ့တရားဥပဒေစိုးမိုးရေးရှိဖို့လိုပါတယ်ငင်းညာရေးရဖို့ဆိုရင်လည်းနိုင်ငံရေးအရပြည်လည်နိုင်မှဖြစ်မှာပါဒါပေမဲ့လည်းငင်းညာရေးကိုအင်အားသုံးတည်ဆောက်လို့မရဘူးဆိုတာကိုလည်းစဉ်းစားဖို့လိုပါတယ်လက်နက်ကန်အဖွဲ့အစည်းတွေထိန်းချုပ်ရာမြန်မာနိုင်ငံနေဆက်ဒေသကဘိန်းနဲ့စိတ်ကြွစေထုတ်လုပ်မှုတွေနဲ့အတူထိုင်းမြန်မာလာအိုထိဆက်ရာရွှေတရီကန်ဒေသမှာမူရေးစေဝါမှောင်ခိုမှုဟာအသေးအစမ်းတော့မဟုတ်ပါဘူးမြန်မာအရေးကျွမ်းကျင်သူဗတ်တစ်လစ်နာလို့အကဲခတ်တွေကတော့မကြသေးခင်ကမူရစေဝါထုတ်လုပ်မှုတွေကြီးထွားလာရတဲ့အကြောင်းရင်းတစ်ခုဟာမြန်မာအစိုးရကထိန်းချုပ်ဖို့စူးစမ်းမှုတွေရဲ့တစ်စိတ်တစ်ပိုင်းကြောင့်လို့သုံးသပ်ကြပါတယ်2011 the government has tried to lure many of the rebel groups နေဆက်တွေဖုန်းလိုက်တဲ့အတွက်တရားမဝင်အလုပ်သမားတွေစီးပွားရေးလုပ်ငန်းတွေဝင်လာနိုင်တာကထိုင်းနိုင်ငံအတွက်စိုးရိမ်စရာပါအထူးသဖြင့်အစ်တအောင်ရှာနိုင်ငံတွေကိုလမ်းဖွင့်လာရတာမူရစေဝါမှောင်ခိုမှုဟာတကယ့်ပြဿနာကြီးတစ်ခုဖြစ်လာနိုင်ပါတယ်ကုန်သွယ်ရေးအတွက်လမ်းဖွင့်ပေးရကမြန်မာနိုင်ငံအတိုင်းအတာတွေမှာဖုံပြိုးလာမယ်လို့အာဏာပိုင်တွေကမျှော်လင့်နေကြပေမဲ့အခုအချိန်ထိတော့အလုတ်ကန်အခွင့်အလမ်းတွေကတော့ရှားပါးနေသေးပါမြန်မာနိုင်ငံကမူရစီဝါအခြေအနေတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့ရှမ်းတန်တော်ဆင့်သတင်းစာရဲ့အက်ဒီတာဦးခွန်ဆိုင်ကတော့မူရစီဝါထုတ်လုပ်မှုတွေအရှိန်ရော့ဖို့ဆိုရင်လက်နက်ကန်ပြည်ပကားတွေအဆုံးသတ်ဖို့အလုတ်ကန်အခွင့်အလမ်းတွေဖန်တီးနိုင်ဖို့လိုမယ်လို့မြင်ပါတယ် The biggest challenge of course is that2017ခုနှစ်ကလေးကအစိုးရကတဘုံနေလက်နက်ကင်အုပ်စုတွေကိုစီးယုံခဲ့တာပါသူတို့စကလုံးညကတော့တရားဥပဒေပေါင်တဲ့ပြောင်းဝင်လာဖို့ဆိုပေမဲ့နောက်ဆုံးမှာဘ ਹੁ အစိုးရကိုချင်းချောက်နိုင်တဲ့အခြေအနေကိုထိမ့်ဖို့ပါဒီလိုလုပ်ဖို့ကတခုခုနဲ့ပြန်ပြီးကမ်းလှမ်းဖို့လည်းလိုတယ်လေအစိုးရနဲ့တိုင်းသားလက်နက်ကင်တွေကြားငញ្ញံရေးအတွက်အပြေမရနိုင်သေးတဲ့အချိန်မှာတော့မြန်မာနိုင်ငံသားမကအင်းနီးချင်းတိုင်းပြည်တွေမှာလည်းမွေးရေးဆေးဝါးပြဿနာကိုရင်ဆိုင်နေရအောင်မှဖြစ်ပါတယ်ခင်ဗျာ